ပြည်ဝင်ပန်နေအခက်ခဲဖြစ်ပေါ်လာရင်ဘဟုဗံကကွန်ဂျီထောက်ပံ့ပေးသွားမယ်လို့စက်တင်ဘာ၂ရက်နေ့ညပိုင်းကထုတ်ပြန်လိုက်ပါတယ်။မင်းကင်းမဲဆန္ဒနယ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးမောင်မြင့်ရဲ့ပြည်ဝင်ပန်တွေပြိုလဲမသွားအောင်ဘဟုဗံကညနေပေးနိုင်ဖို့ရှိမရှိမေးခွန်းကိုဘဟုဗံဒုဥက္ကဋ္ဌဖြေကြားခဲ့ပြီးနောက်တပတ်အကြာမှာအခုလိုထုတ်ပြန်ခဲ့တာပါ။လုပ်
အဲ့ဒီခက်ခဲလို့တွေအားလုံးကိုဘန်ဒီကလည်းကြော်သွားရမှာလုပ်ငန်းရှင်တွေကလည်းကြော်သွားရမှာဖြစ်ပါတယ်ရှိတဲ့ခုနကိုယ့်ရဲ့ SSA ကိုကိုဘာမှခုနမထိမခိုက်ဖဲနဲ့ဟာလာဘန်းယူထားတဲ့ပတ်စံပဲပြန်ဆက်မှရမယ်တို့ပြန်ဆက်မှရမယ်ဆိုတဲ့သဘောမျိုးကတော့ကျွန်တော်ဒီ concept မျိုးကမမှန်ပါဘူးအဲ့တော့လုပ်ငန်းတွေကအခြေအနေရဒီဥစ္စာ restructuring လုပ်ရမယ် reform လုပ်ရမယ်အဲ့ဒီ restructuring လုပ်တယ်ဆိုတဲ့ဥစ္စာကလုပ်ငန်းရှင်တွေအနေနဲ့ဘန်ရဲ့ချင်းငွေကိုဘလောက်ကြာကြာမဆက်ဖဲနေနေတာလေထောက်လာတာโอเคဒါဆိုရင်ဘန်ကညှိနှိုင်းလို့ရတာပဲတို့ပြင်မဲ့လို့ဒီချင်းငွေကိုအတိုးလည်းမဆက်ဘူးအရင်လည်းမဆက်ဘူးအဲ့လိုမဆက်တာက2နှစ်ဖြစ်လာပြီ3နှစ်ဖြစ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီဘန်ဒီအနေနဲ့ညှိနှိုင်းရဲ့အဆင့်လဲကျော်သွားပြီအဲ့ဒီအချိန်မှာတို့ထိထိရောက်ရောက်ကင်တွယ်ရတော့မှာဖြစ်ပါဒီချက်တွေကိုကျွန်တော်တို့ကစဉ်းစားကြည့်ခြင်းပါလေလုပ်ငန်းရှင်တွေတက္ကကြီးပဲစဉ်းစားလို့မရပါဘူးကျွန်တော်တို့ရဲ့ဆန်ကိုဒီငွေကြေးတွေကိုယုံကြည်စွာနဲ့ဘန်မာလာအနှံ့ထားတဲ့ဤသူတွေရဲ့ငွေကြေးဆုံးရှုံးမှုမရှိနိုင်အောင်ကာကွယ်ဖို့ကအဓိကဘန်ဒီရဲ့တာဝန်ဖြစ်ပါတယ်။ဒီဖြည့်ကြားချက်တွေထဲမှာဗဟိုဘဏ်ကနေပြည်ရင်းလုပ်ငန်းရှင်တွေရဲ့အခက်အခဲကိုသိရှိပြီးတွဲဆုံညှိနှိုင်းမှုတွေလည်းလုပ်ခဲ့ပေမဲ့ညှိနှိုင်းမှုအချိန်ကျော်လွန်နေပြီဖြစ်တာကြောင့်ထပ်မံအလျှော့ပေးဆောင်ရွက်သွားဖို့မရှိဘူးဆိုတဲ့အချက်ပါဝင်ပါတယ်။ဒါပေမဲ့ဒီဟုတ်ကရဥစိုးသိန်းရဲ့အခုဖြည့်ကြားချက်တွေဟာဗဟိုဘဏ်ရဲ့ယက်တီချက်နဲ့အပြည့်အဝကန့်ညီမှုမရှိဘူးလို့ထုတ်ပြန်ချက်ထဲမှာထည့်သွင်းဖော်ပြထားပါတယ်။ဗဟိုဘဏ်ဒုက္ခရရဲ့ဖြေကြားချက်ပေါ့ဗဟိုဘဏ်ရဲ့ထုတ်ပြန်ချက်နဲ့ပတ်သက်ပြီးစီးပွားရေးပညာရှင်ခင်မောင်ညိုဘောကဗေဒကတော့အခုလိုမှတ်ချက်ပေးခဲ့တာပါ။နံပါတ်၁ကဗဟိုဘဏ်နဲ့ဗဟိုဘဏ်အနေနဲ့ပြောဒုက္ခရပြောပြောဘောဒီပုဂ္ဂလိကဘဏ်တွေကစီမင်းစည်းကမ်းလိုက်နာမှုမှာအားနည်းနေတယ်။အဲစီမင်းစည်းကမ်းလိုက်နာမှုအားနည်းတာဟုတ်တော့ဟိုကောင်းအောင်လုပ်နေလို့ဟိုကောင်းအောင်လုပ်နေတယ်အဲ့တော့စီဝိုင်းဘန်နေပုဂ္ဂလိကဘန်နေရလေအဲ့ဒီဟာကိုစူးစမ်းပြီးတော့တက်တဲ့နေရာစီမင်းစည်းကမ်းလိုက်နာဖို့လုပ်နေလို့ကြာနားလေတယ်။ဆရာစီမင်းစည်းကမ်းလိုက်နာအောင်လုပ်နေလို့နားလေတယ်။အဲ့လိုအဲ့ဒီအခါမှာဘလို့အလားအပ်တဲ့စိုးရိမ်မှုတွေ၊ကြွမှုတွေ၊နောက်ဖြေဆုံးမှုတွေအမှန်ကတော့အကျွေးဆိုတာအချိန်တိုင်းဆက်ရတာပဲ။အချိန်တိုင်းဆက်အောင်လည်းလုပ်ရတယ်။ဟောဒါသူ့ရဲ့ဘန်လုံးရဲ့သဘောတဘာဝ။နောက်ဆက်ဒါပေမဲ့အဲ့ဒီခါမှာအချိန်မီမဆက်နိုင်ဘူးဆိုတဲ့ဟာမျိုးတော့ရှိနိုင်တယ်အဲတော့တို့ပုဂ္ဂလိကဘန်တွေဟာလောကကံရတာလက်တွေ့မှာလောကကံရတာခက်ခဲမှုတွေရှိနိုင်တယ်တော့ဘယ်ဘန်မှလည်းရက်မဲ့အနေထားမျိုးရှိဘူးဘယ်ဘန်မှလည်းဟာလက်ရှိအခြေအနေရနေပြီးတော့နောက်ပြန်ဟိုပါကွန်မလန်ဒေဝါလီခိုင်းမယ်ဆိုတဲ့အနေထားမျိုးမရှိဘူးဒါပေမဲ့ဘဟုဘန်ကနိုင်ငံတနိုင်ငံမှာအရေးပါတဲ့အဖွဲ့အစည်းကြီးတစ်ခုဖြစ်တာကြောင့်ပြောကြားချက်တွေကိုဂရုစိုက်ဖို့လိုအပ်ပြီးပြည်သူလူထုအထင်မှားအောင်ရှင်းရှင်းဖို့လိုတယ်လို့ကမ္ဘောဇာဘဏ်အကြီးတန်းအကြံပေးဗဟိုဘဏ်ဒုဥက္ကဋ္ဌဟောင်းဦးတန်းလွင်ကပြောပါတယ်အဲ့ဒါပေါ့ဗျာခင်ဗျားတို့ဒီဟိုဗဟိုဘဏ်ပိုင်းကကျွန်တော်တို့ကရင့်ကျက်မှုလိုတယ်ဆိုတာဒါအချိန်လုံးပြောနေတာပေါ့ကိုပြောတဲ့စကားကနော်ဒီ market မှာဈေးကွက်မှာဘယ်လောက်ထိအတိုင်းတာဘယ်လောက်ထိနော်ဟိုတွားလဲဘာလဲဆိုတာစဉ်းစားတာလေဟုတ်တော့မလားဗဟိုဘဏ်ဆိုတာကခင်ဗျားသိတဲ့အတိုင်းပဲတိုင်းပြည်မှာအင်တာအရေးကြီးတဲ့ဟိုအဖွဲ့အစည်းတစ်ခုလीဟုတ်တော့မလားစီးပွားရေးမှာလည်းအင်တာခရာကြတဲ့အဖွဲ့အစည်းတစ်ခုအဲ့တော့စကားပြောတာဆိုတာအစားနည်းနည်းစင်ကျင်မှုလို့တာပေါ့ဗျာဟုတ်တော့မလားဟိုဘာလုံကားဆိုတာကခင်ဗျားတို့ထင်တာလွယ်လွယ်လေးမဟုတ်ဘူးဗျာအဲထုတ်ရှိတာပေါ့အင်တာလေးနဲ့တဲ့ဟိုလုပ်ငန်းကြီးဗျာနော်ကဘာမှာလည်းမရှိမဖြစ်တဲ့အဖွဲ့အစည်းဖြစ်တယ်နောက်တစ်ခုကကဘာကုန်တွေရဲ့အချက်ကြာနေရာမှာလည်းတော့ယူထားတယ်ဗျာအဲ့တော့အဲ့ဒါကြောင့်လို့ကျွန်တော်တို့ဘာလုံကားနဲ့ပတ်တဲ့ရင်အစကားပြောတာဆိုတာအစပြည်လူလူအထင်မြင်မှမအောင်လားအစအခုဂူးဆက်ရတယ်။အဲအရိုးခစ်တော့ကတော့ဒါဒီလူတော့မလုပ်ဘူးရ။ယခုနှစ်စက်တဘာလကုန်ပိုင်းမှာလုပ်ငန်းရှင်တွေစီကချင်းဝေပြန်တော့မို့ဗဟိုဘဏ်ကပုဂ္ဂလိကဘဏ်တွေကိုအကြောင်းကြားထားတယ်လို့စီးပွားရေးလုပ်ငန်းရှင်တွေအကြားစကားသံတွေထွက်ပေါ်နေတယ်လို့ဒီချင်းဝေတွေကိုပြန်မဆက်နိုင်ရင်ပြည်ရင်းဘဏ်တွေပြိုလဲသွားမလားဆိုတဲ့စကားသံတွေလည်းပြည်သူတွေအကြားမှာပြောဆိုမှုတွေရှိနေပါတယ်။ဒါပေမဲ့ဘဏ်တွေကချင်းဝေပြန်လဲတောင်းမယ်ဆိုရင်အစိုးရနဲ့ဗဟိုဘဏ်ကဂျားဝင်ညှိနှိုင်းပေးတာမျိုးလှုပ်ဆောင်တင်တယ်လို့ကုန်တယ်ဆက်မှုအတင်းချုပ်ဒုက္ခရဒေါက်တာမောင်လေးကပြောပါတယ်ဟိုနိုင်ငံတော်အစိုးရရောဗဟိုဘဏ်ကရောတတိအဖြစ်မခံပါဘူးငကောကကြိုတင်ပြင်ဆင်ထားမှုတွေရှိတဲ့အတွက်ကမောက်ကမတွေမဖြစ်တယ်လို့ယူကြည်ပါလေနော်ဟိုလုပ်ငန်းနီးလန့်တွေအများကြီးရှိပါတယ်ဒီအသက်ဆိုင်ရာ
ဘူဘန်တို့ရဲ့နိုင်ငံတော်နိုင်ငံတော်ကသူတို့သိပါတယ်သူကအင်္ဂလိပ်တောင်ပူနားလေတည်ဒီလို့လုပ်နေတယ်သူက specialist ပါနော်ဒီဥစားအဲ့ဟိုဟိုသူတို့ပေါ်ဆောင်နိုင်နေမယ်အင်္ဂလိပ်လို့ဟောအောင်သူယူကြည့်ပါတယ်စီးပွားရေးလုပ်ငန်းရှင်တွေက public ဘန်တွေနိုင်ငံပိုင်ဘန်တွေနဲ့နိုင်ငံခြားဘန်ခွဲတွေစီကနေ7ဘီလီယံ2000ကျော်ချေးယူထားတယ်လို့ဘိုးဘန်ရဲ့အစီအငကစားတွေကဖော်ပြနေကြောင်းသိရပါတယ်ဒီချင်းဝေပေါ်နာဟာ2018စက်တင်ဘာလကုန်ပိုင်းအထိဖြစ်ပြီးဘိုးဘန်ရဲ့ဘန်နာနှစ်အကူးပြောင်းကာလအစီအငကစားမှာဖော်ပြထားတာပါလက်ရှိပြည်တွင်းလုပ်ငန်းရှင်တွေကဘန်ချင်းဝေတွေပြန်မဆက်နိုင်တာနဲ့ပတ်သက်ပြီးဘိုးဘန်ကအကြောင်းရင်းကိုတုံ့သက်တင်တယ်လို့ဆိုရတယ်စီဝိုင်းကဒီခုနပြောလို့ပေါ့နော်ဒီကျွန်တော်တို့ပြန်မဆက်နိုင်ဘူးပါဘူးအခက်အခဲဖြစ်တယ်ဆိုတာဟာဟိုတုံ့တမှာလားဒါစီဝိုင်းလုံအောင်ရှင်သူကမစ်စပနစ်ပဲသူအပြစ်လားဒါမှမဟုတ်လည်းတခြားကြောင့်ကြောင့်ပါဥပမာဆိုရင်အခုလိုရင်စီဝိုင်းရအခြေအနေမကောင်းဟုတ်တော့မလားဒါဘယ်လိုပဲဖြစ်ဖြစ်စီဝိုင်းမကောင်းဆိုတာလူတိုင်းသိနေနော်အဲအဲ့ထက်မှဘေးအပဝင်ချင်းလည်းဝင်နောက်လာရလည်းရှိသေးတယ်ဘေးပဝင်ချင်းနိုင်ငံတွေကလည်းဟာလာဟိုတော့ဒီနောက်လည်းအခုမှဒုက္ခရောက်နေဥပမာပြန်လို့ကုန်တွေကြီးပိတ်လိုက်ကစားလိုက်ဟာတစ်ခါပြန်ဖွင့်လိုက်ကစားလိုက်ဒါတွေကကိုလုံနေဟိုင်လေကိုကဒါနားလေဖို့လူတာပေါ့ဗျာဟုတ်ကဲ့ပညာရှင်သုံးပါဆိုတာအဲ့ဒါပြောတာစီဝိုင်းလုပ်ငန်းရှင်တွေကပုဂ္ဂလိကဘဏ်တွေနိုင်ငံပိုင်ဘဏ်တွေနဲ့နိုင်ငံခြားဘဏ်ခွဲတွေစီကနေ7ဘီလီယံ2000ကျော်ချေးယူထားတယ်လို့ဗဟိုဘဏ်ရဲ့အစီရင်ခံစာတွေကဖော်ပြထားပါတယ်။ဒီချင်းဝေပမာဏဟာ2018စက်တင်ဘာလကုန်ပိုင်းအထိဖြစ်ပြီးဗဟိုဘဏ်ရဲ့ဘဏ္ဍာနှစ်အကူးပြောင်းကာလအစီရင်ခံစာမှာဖော်ပြထားတာပါ။